ဘယ်တရားအာယုံပြုကြမယ်ဗျဒီနေ့သာသနာတော်နှစ်2543ခုကောဇာတုတ်ရက်1361ခုသတင်းကျွတ်လာပြီးရော6ရက်1996ခုနှစ်အောက်တိုဘာလ30ရက်စနေနေ့ညအချိန်ရန်ကုန်တိုင်းအင်းစိန်မြို့ပေါ့ကံအောင်စေရရွက်ဓမ္မရိပ်သာအတွင်း၌ပေါ့ကံအောင်စေရရွက်လုံးဆိုင်ရာဘာတွင်ဆော့လိုအောင်ပွဲအကြောင်းပြု၍ကောင်းမှုတရားအကျိုးဆက်ပြုလုပ်အားထုတ်ကြတဲ့အခါမှာအမယဘွယ်ဖြစ်ဖြင့်ဘောမြောဘွယ်ဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်ဖြစ်ဖြင့်ဟောကြားအပ်သောအတိမကကိုဖို့ကြံတရားပေါ့အတိမန်တဲ့ပုဂ္ဂိုလ်ကိုဖို့ကြံရတယ်အတိမမန်တဲ့ပုဂ္ဂိုလ်တွေပြန်ပြီးမှအခွင့်ကြီးပဲပြန်တဲ့ပြန်ရတတ်ကြပါလေမိမိတို့မှာဗုဒ္ဓသာသနာကရရှိထားတဲ့အမဒိဋ္ဌိယရဏတလုံးပိုင်ဆိုင်ထားပါလေဗျာတဘောလုံးသုံးလို့လည်းမကုန်နိုင်ပါဘူးဗျာနိဗ္ဗာန်ရောက်ပြီဒီတန်တရားတလျှောက်လည်းပဲအထင်အသိကောင်းရင်တော့သုံးလို့မကုန်နိုင်တော့အောင်ဖွတ်တန်တဲ့ယရဏတလုံးပါဗျာဒါကြောင့်မောင်ကန်တော်အတိကိုရရှိထားတာဖြစ်လို့ကိုဖို့ကြံအောင်တရားဆောင်အားများယူတတ်ကြပါလေတဉ္ဇာယပရိသုဇ္ဇတိတဉ္ဇာယဟောတုတိတွေးကင်းစေဝိရောတွေးမှန်ကအတိညာဆိုတဲ့ပညာတရားဖြင့်ပရိသုဇ္ဇတိအတိမှန်ကကိုဖို့ကြံ၍ဧကမတ္တေတံရှင်းရပါပြီတတိမောင်ကံတော်အတိကိုရရှိထားကြတယ်။လူရဲ့အတိဆိုတာတရားပိုင်းဆိုင်ရာအတိ၊လောကပိုင်းဆိုင်ရာအတိနှစ်မျိုးပေါ်အထူးချုပ်ကတော့လောကပိုင်းဆိုင်ရာအတ္တပညာအတ္တမွေဝံကြောင့်ဆိုင်ရာလောကအတ္တပညာစီဆိုတာကတိညာနဲ့ဝိတက်ကိုအရင်ခံတိဆောက်ထားပါတယ်။မှတ်သားမှုကြံစည်တွေးတောမှုကိုအရင်ခံတိဆောက်ထားတယ်။ဒါကြောင့်ချင့်ချိန်မှုအားနေပါလေထွန်းဖောက်ပြီးတော့မကြည့်ဖြစ်မကြည့်နိုင်ပါဘူးအရှိကိုမျောပြီးတော့လည်းမကြည့်ဖြစ်မကြည့်နိုင်ပါဘူးတရားပဲဆရာအတိပညာဆိုတာကသတိဝရိယအရင်ခံသောတမာတိနဲ့တိဆောက်ထားတာဖြစ်တယ်ဒါကြောင့်ချင်းချင်းမှုအကောင်းနဲ့ထွန်းဖောက်ကြည့်နိုင်တယ်အရှိကိုမျောပြီးတော့ကြည်နိုင်ပါလေ။လောကပညာတရုံနဲ့အကုသို့မဆောင်ရဲသေးပါ။ကုသိုလ်ပိုင်းဆိုင်ရာမှာလည်းတတ္တိမရှိလာသေးပါ။ဒါနကိုဒါနလိုပြတ်သားစွာမမြင်နိုင်သေးပါ။သီလကိုသီလလိုတမာတိကိုတမာတိကဲ့သို့ဝိပဿနာဝိပဿနာပုံစံဖြင့်မြင်နိုင်စွာမရှိသေးပါ။တရားပိုင်းဆိုင်ရာအတိပညာကသာကျင့်ခြင်းမူလဲအကောင်ထွန်းဖို့လိုလဲချောပေါလိုလဲကျင့်တဲ့အရှိကိုလဲမျောပြီးတော့မှကျင့်နိုင်တဲ့အစွမ်းတတ္တိပါတဲ့ကြောင့်အကုသို့ရှောင်ရဲသွားပါတယ်ကုသိုလ်ကိုပြုလုပ်အထောက်ရဲသွားပါတယ်တရားဥပဒေတော်ကသူတော်ကောင်းတွေမောင်ကလည်းအတိရှိနေကြလို့ကုသိုလ်လို့ရတာပြောနေကြတာပါပဲကုသိုလ်ရှိအလကပေးရတာလည်းပြောနေကြတာပဲဒီလိုတရားဝဲတယ်လည်းကုသိုလ်ကောင်းတွေလို့လည်းပြောနေကြတာတရားပွဲဆိုတာမြန်မာပျော်ပွဲလို့ခေါ်တယ်ဗျကဘာမှာမြန်မာပဲရှိတာဗျကိုယ့်ရဲ့စိတ်ကလေးပဲအယုံတရားအယုံနဲ့ထုံစိမ်ပြီးတော့မှပျော်နိုင်တဲ့ပွဲကမြန်မာပြည်မှာသာရှိတာမိမိရဲ့စိတ်ကလေးကိုတဏှာကြီးနဏှာကြီးစသည်အချိန်ပေးပြီးတော့မှဘုရားအယုံတရားအယုံနဲ့ထုံစိမ်ပြီးတော့မှအေးရန်တင်းရင်ရင်ချေစွာပျော်နိုင်တဲ့ပျော်ပွဲဆိုတာကမ္ဘာအလယ်မှာမြန်မာပြည်မှာပဲရှိတာဗုဒ္ဓသာသနာပြည့်အဆုံးရှိတဲ့မြန်မာပြည်လိုတန်းပြည်မျိုးမှာဒါရခုလိုတရားနဲ့ပျော်နိုင်ကြတာပါဒါကြောင့်လည်းမိမိတို့ရဲ့စိတ်ကလေးတွေဟာ
Nama biobelu koya le dia ni bio nanya dah kilo sedia kiri jin cecah dia. Nalung ben cor dia. Laga asal laga dani dua bi me bio bi bio nalung ben cor bio. Nalung ben cor awak tak bio ma sekian dah awak ni dah dia. Kau memang agak so dia so aku nalung dah dia dia tuan dah dah bio asal laga dani aku agak bi bio bio bio. Adam cara dia. Tak ada nenek dia dia pukulin, memang biogel tu kau dia ni biogel mera dia pukulin, tak apa lu cuma cipok ya, logat dia, apa logat dia, awak ni dah nak tanda dia cuma cawan ni lagi jara, kute dia cuma cawan tanda ni je, ada cuma cawan tuan ni dah, apa mui je dia tuan ni, dah cile soli, ali soli, ayam pukul tuan. Kilo dah bungwe ya, kete, ture, pah. Tayang belumu berpipi berpada berpipi berdu berpipi dia wajah dan hati dia cuma cawan lagi jalan. Aloha abude juga. Tayang ni menyayang jali abudoli jali abudoli bahaya. Hello abude jadi pilih jalan. Ayong pisi mudoka sura. Pasam boleh si dah pisi boleh si dah. Lagi jadi dari bagai sih, tiada apa yang ayam bisi mudah kasihja. Hello Abu Di, tu jadi apa? Ha, tiada ni jauh, tiada jauh ni jauh meja tu dia jalan. Hujan dah lama macam ni, ngarang mobil lagi sama. Duka sulit yang meli, duka sulit duka me, yang kame. Sejujurnya dah lama macam ni, ayah ku topi lagi sama. Tukar boleh jauh meh, jauh beb. Sesiapa yang dalam zaman ini ngasai kau tahu bidat ti bilai sama. Tukar malam ni lah jauh jauh beb siapa, elu be, anjak kamu be, ada nanti berdua dia bukuli ha. Kayu dah belum sih ni jawab eh. Tukar alam boleh jauh meh le. Oh, nama biologi kalau dia ni biologi kau jadi bukuli jadi. Sadana ni betul ya, bukuri tijin so nala aw laune ayari dia luri wa kongjian bisi dia, apa cuma dia punya. Dukha sura cinta ya kongjian bisi balalu ni lah dia. Lubang sura nabi lule bersih cinta wa cici ramahulu singkami minyak minyak lemah. Lubukha sura di mana ya gua mida dukha lemasi kudu lubang pun ya taya lau. Maya lu duka kan dia dia bungle mah, tu bunga lu tu mah bungle, lu bung sura, lu kan dah sura, dia ada go terlalu dasar jitu lau ni tu dia. Tanya malu, dia biogun ni biogun ya tu dia lo, hai era kongjian bisi he, era chanda ya kongjian, tumpau biro, tu kue biro, yo, so apa le, so ayah le. Daya ni nalom dah yangji awal lecian dah duriya, tu mian gua mana ya, piu mana ni, tu mian dejen tu nalom awal ni ya, ecian ni, halau dah mau buli daya ni, sa ayu dah lo, daya nyama piu buli ya, tadina dulu cium mian ya, kau dulu aku siap dia sa adi ya ya, kerja jenjar lu sih, mimi lu sekong ha. Tambahkan dalam ya, amdam aku jalan kau ni ya, cicu boleh kau ni ya. Tadi lah pesan bodulis, cimyo sengsau lu lepian nama hubau ya, pesan bodan le cimyo lu pesan nama hubau. Lagi binya sengsau dah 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 lewe tadi lah cimyo lu pesan nama hubau ya, tada binya meta sudah tadi lah kau aji tunggu. เสียใจมาเกินนี่แหละพวกกูมีอะไรยังกูรู้อ๋อเสียพูดอะไรตอนนั้นเราไม่จีบกูจีบเราอาเป็นอะไรบ้างเลยอะไรตอนนั้นเราไม่จีบกูเลยจีบเราอาเป็นตลอดตอนนั้นเราหนุนใจได้ไม่มีอะไรเลยตอนนั้นยังน่าจะบอกว่าสอนอะไรกูอยู่ไม่รู้เสียใจหรือยูนี่จะบอกอะไรจ้ะแต่ยังอดีตมันกังกูพูดจังเนี่ยลูกเราก็มาพูดต้องพูดสุดาชีเดน เด็กขันยาสุมีจุ่ยพอเนปิสิสุไทตุพอ
ตัวเตยสุมิมิโพโพตงโพติขันธาสุมีจุยโพมิมิยะขันธากูจิโกจุยยงตาจุยเดตุตองนาอกงเปตุจาระมะคันเยโพตัวเตยอะละมะคันเยโพอุโบสถมะคันเยโพเปมะมาซอละตัวโกอะมะตะญาณนี่เด အဲ့ဒီပုဂ္ဂိုလ်ကခန္ဓာစုနေတဲ့ပုဂ္ဂိုလ်တွေပဲခန္ဓာစုတာဘာလို့ဖို့လဲပါဇက်ကတော့မပြောဘူးတရားသဘောကအဖြစ်ပေးတယ်မြေကျွေးမလို့တဲ့နောက်ထပ်မြေကြီးတွေတိုးအောင်မြေကျွေးဖို့ခန္ဓာစုနေတာပါတဲ့ဒါကြောင့်ခန္ဓာကိုယ်ကြီးကိုအလိုလက်နေတဲ့ပုဂ္ဂိုလ်ဆိုတာခန္ဓာကိုမြေကျွေးဖို့စုနေတဲ့ပုဂ္ဂိုလ်တွေလို့ခေါ်ရပါတယ်နေပစ္စည်းစုထိုက်သူဖို့ ပစ္စည်းစုတဲ့ခန္ဓာကြီးတော့မကင်းနိုင်ဘူးရှာရဖွေရစုရဆောင်းရတော်တော်လည်းပစ္စည်းစုတဲ့ကိုယ်လက်ထဲရောက်ရင်ကိုယ်ဟာလို့ပြောလို့ဖြစ်တာပါမဟုတ်စကားအနေနဲ့သာပြောလို့ရတယ်တရားအနေအဖြင့်ကိုယ်လက်ထဲရောက်ပြီမဲ့ကိုယ်ဟာလို့ပြောလို့မဖြစ်သူကဖုံးဆိုင်တန်သူမျိုးငါးပါးနေလဲဆက်ဆံတယ်ပစ္စည်းစုတဲ့ဘာလို့ဖို့လဲဆိုတော့တရားတာမပါခဲ့တော့ထိုက်သူတွေသုံးဖို့လို့စုပေးနေတာ ကိုယ်နဲ့ထိုက်တန်ရင်လည်းကိုယ်သုံးချင်သုံးရလိမ့်မယ်။ရန်သူမျိုးငါးပါးထိုက်တန်ရင်ရန်သူမျိုးငါးပါးလက်ထဲကိုလည်းဥပြီးတော့ရောက်ချင်းလည်းရောက်သွားလိမ့်မယ်။ဒီပြင်ပုဂ္ဂိုလ်တွေထိုက်ရင်ဒီပြင်ပုဂ္ဂိုလ်တွေသုံးချင်းလည်းသုံးသွားလိမ့်မယ်။နောက်ပြီးဆုံးတော့ကိုယ့်ရဲ့ဘဝကန့်သတ်ခြင်းလေးတိစီသွားလို့စုတေပြကျွဲကွဲလွန်လို့သွားတဲ့အခါမှာကြံတဲ့လူတွေဝေသုံးကြလိမ့်မယ်။ထ
န်တရားမပါရင်မသေးဘူးလှုပ်တယ်ရှုပ်တယ်ဖဲသွားစရာတွေနဲ့ဘာလို့စရာတွေနဲ့ဆိုရင်ကိုယ့်ဘုံမကြံသေးဘူးလေမြေကျွေးဖို့အလုံးနဲ့သူများအတွက်တည်းထက်တဲ့ပုံကိုယ်တွေအတွက်တည်းလှုပ်ပေးတဲ့အပိုင်းပဲရှိသေးတာပဲ။သုံးတရားစုမိမိဖို့ဒါလည်းလှုပ်တဲ့ဘယ်သူဖို့လဲကိုယ့်ဘုံကြံအောင်လို့ရတာဒီလကျင့်သုံးတဲ့ဘယ်သူဖို့လဲကိုယ့်ဘုံကြံအောင်ကျင့်သုံးရတာဥပုသ္စောနာဘတုဖို့လဲကိုဖို့ကြံအောင်စောင့်သုံးရတာသမာဓိပွားများတဲ့ဘတုဖို့လဲကိုဖို့ကြံအောင်ပွားများရတာဝိပဿနာတရားအထုတ်တဲ့ဘတုဖို့လဲကိုဖို့ကြံအောင်အထုတ်ရတာကုံသေးတဲ့တရားမကုံတာလေးအကုစရာလေးရမှာကိုဖို့ကြံမှာဘို့ဗျအဲရောက်ဖို့သုံးဖို့မှာယခုအောင်စရာရောက်ကပရိသတ်ပေါင်းလူတော်ကောင်းနေကိုဖို့ကြံမဲ့ကောင်းဖို့ကိုယ်ပိုင်တရားကိုဝမ်းမြောက်ဝမ်းသာပြုလို့အားထုတ်ကြတယ်ကိုယ်ဖို့ကြံမှန်းသိတော့ကိုယ်ပိုင်မှန်းသိတော့ဝမ်းသာတာပေါ့ဗျပတ်ဆံရလို့ဝမ်းသာတာနေကလည်းမတူပစ္စည်းရလို့ဝမ်းသာတာနေကလည်းမတူပတ်ဆံလို့ပစ္စည်းတွေကကိုယ်ထံခဏလာတဲ့ဧည့်သည်တွေပါဗျာတခါတည်းသူတို့ကနှိမ့်ဆက်သွားနေတာပါဗျဟောဒီတရားကတော့ခဏလာတဲ့ဧည့်သည်မဟုတ်ပါဘူးဗျာညာဦးဆောင်ရဲ့နိဗ္ဗာန်ရောက်တည်တဲ့မကုန်နိုင်မခန်းနိုင်တဲ့ကိုယ်ပိုင်စွမ်းအားများပါကိုယ်ကလည်းနှိမ့်ဆက်သွားမယ့်အရာတွေမဟုတ်ကြပဲကိုယ်အခဲအခဲမျိုးစုံကိုသာဖြစ်ရှင်းမဲ့စွမ်းအားများဖြစ်ပါတယ်တယောင်ခန္ဓာစုကမြေကျွေးရာဒုက္ခအပူတို့ယုံသာခန္ဓာကိုယ်ကြီးကိုအလုံးလိုက်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေခန္ဓာတောင်းတရတာပြေးပြီးတော့မှခန္ဓာကိုယ်မခန့်ရတဲ့ပုဂ္ဂိုလ်တွေခန္ဓာကိုယ်စုနေတဲ့ပုဂ္ဂိုလ်တွေပါခန္ဓာကိုယ်စုမဲ့ဆိုရင်မြေကျွေးရမယ်တဲ့ဒုက္ခအပူတွေနောက်ထပ်ဒုလာလိမ့်မယ်ပစ္စည်းစုမပုံဆိုင်ဟူထပ်သူသုံးကြပါပစ္စည်းဆိုတာမရှိလို့ ਆ လည်းမဖြစ်ရှိအောင်ရှားပြန်လို့ကိုယ်လည်းထဲရောက်ရုံနဲ့ကိုယ်ဟာလို့ ਆ လည်းပြောလို့ ਆ ဖြစ်တာလည်းမဟုတ်သေးဧကံကိုယ်သုံးရမှလို့လည်းပြောလို့ ਆ လည်းမဖြစ်သေးထိုက်သူတွေသုံးကြလိမ့်မယ်ထိုက်သူတွေအတွက်စုပေးရတာအနိမယတိမယအမြဲကြောက်ရပါပိုက်ဆံဘလောက်ပဲပေါ်ပေါ်ပြည့်စည်ဘလောက်ပဲရှိရှိခန္ဓာကိုယ်ကြီးကိုဘလောက်အလိုလိုက်တယ်လို့ပဲပြောပြောအနိလည်းမတက်အနိလည်းမယတိအတိလည်းမတက်အတိလည်းမယတိသူတို့ကအာမလည်းမခံတာဝန်လည်းမယူဘူးဆိုတော့အနိမယတိမယအမြဲကြောက်ရပါအမြဲကြောက်နေရတာပဲကိုဟာကိုလည်းပြန်ကြောက်ရတာပဲဒီများလည်းကြောက်တာပဲသောဘောလှန့်ကြည့်လဲကြောက်တာပဲအကုန်ကြောက်အဘဘကတာဝန်မယူတော့အရှိတရာကိုတောင်းပြန်ပြန်ခြောက်ပြီးကြောက်ရတာပါပဲ
တရားစုမှာကိုယ်ပိုင်ရမောချစေအေးပါယခုလိုဒါနတွေစုနေကြတယ်ကိုဖို့ကြံနေပါပြီယခုလိုဒီလာတွေကျင့်သုံးနေကြတယ်ကိုဖို့ကြံလာတယ်ယခုလိုတမာတွေလှုပ်တယ်တို့အောင်ပွားများနေကြတယ်လက်ကျင့်အားထုတ်နေကြတယ်ကိုဖို့ကြံတော့ကြည်နိုးရပြီခန္ဓာရှိဉာဏ်မျိုးလုံးပွင့်ပြီးတော့ဝိပဿနာအတိတွေပေါ်အောင်မြင့်တင်ပြီးတော့ကြိုးစားအားထုတ်နေကြတယ်ကိုဖို့ကြံတဲ့သွားအားရပြီ တရားစုမှာကိုယ်ပိုင်ရမောချစေအေးပါအနေလေးရဲ့အတေရဲ့အမြဲကိုနောက်ပါကိုယ်ပိုင်တရားရှိတဲ့ဘုရားတတ္တိရှိတော်ပါဗျာအနေတ္တပြီးအနေရဲ့ပြီးအာယုန်နဲ့စီအစင်ပြောင်းသိနေတတ်သွားပြီအတေတ္တပြီးအတေရဲ့ပြီးကိုယ်ပိုင်ရှိတော်လဲတတ္တိရှိတော်တာပေါ့ အနေလေးရဲ့အတေရဲ့အမြဲကိုနောက်ပါအတိမံကံကိုဖို့ကြံဤကံစိတ်ချမ်းသာတရားတံဖို့နားလည်သူများဗျာလောကမှာပဲအရာဝတ္ထုရလို့ဝန်တာရနေမှာမတူဝန်တာကြည်နုစိတ်လက်ချမ်းသာလဲရတာတွေဒါကြောင့်ပရိသတ်ဘုန်းသူတော်ကောင်းတွေကိုယ်တော်လုံနေကြတာအိမ်မှာအားလို့ရလို့ပဲဟုတ်ပါမလဲဗျာမလုံမဖြစ်လို့လုံရတာကိုဗျာ ကိုယ်ရင်ကြီးရလျာနေစဉ်းစားဖို့ခုနပြောတဲ့ပစ္စည်းစုထိုက်သူဖို့တဲမှာပါလားဗျကန္တချင်းစီရင်သူတခြားကိုတခြားပါပဲဗျအခုယူနေကြတဲ့တရားကမှကိုယ်ပါရစေနေပါရောတည်တိဝါဒတရားတခြားအတော်ပြုရမယ်ကိုယ်ပါရင်ဆောင်အားလို့တည်နေကြလို့ဒီခုလိုပြောရှင်းသွားနဲ့ခမ်းမလို့နေကြပါတယ်ဒါလေးလိုက်ဆိုကြမယ်ခန္ဓာစုခ မြေကျွေးရမြေကျွေးရဒုက္ခအပူတို့ယုံသာဒုက္ခအပူတို့ယုံသာပစ္စည်းစုမူပစ္စည်းစုမူဘုံဆိုင်ဟုဘုံဆိုင်ဟုထိုက်သူသုံးကြပါထိုက်သူသုံးကြပါအနေမယေအနေမယေတိမယေတိမယေအမြဲကြောက်ရပါအမြဲကြောက်ရပါတရားစုမှ ရာစုမှာဘုရားမုတ်ချစေ၏ပါမုတ်ချစေ၏ပါအနေလေးရဲ့အနေလေးရဲ့အတေရဲ့အတေရဲ့အမြဲကိုနောက်ပါအမြဲကိုနောက်ပါအတိမံကံအတိမံကံကိုဖို့ကြံကိုဖို့ကြံဤကံစိတ်ချမ်းသာဤကံစိတ်ချမ်းသာခန္ဓာစုကခန္ဓာစုကမြေကျွေးရ ဒုက္ခအဘူတို့ယုံသာဒုက္ခအဘူတို့ယုံသာပစ္စည်းစုမူပစ္စည်းစုမူအဝိဆိုင်ဟုအဝိဆိုင်ထိုက်သူသုံးကြပါထိုက်သူသုံးကြပါအနေမယေအနေမယေတိမယေတိမယေအမြဲကြောက်ရပါအမြဲကြောက်ရပါတရားစုမှတရားစုမှကိုယ်ပိုင်ရ ကိုယ်ပိုင်ရမုတ်ချစေ၏ပါအနေလေးရအနေလေးရအတေရအမြဲကိုနောက်ပါအမြဲကိုနောက်ပါအတိမံကံအတိမံကံကိုဖို့ကြံကိုဖို့ကြံဤကံစိတ်ချမ်းသာဤကံစိတ်ချမ်းသာဘယ်လိုပညာရဟောတွေ့တွေ့ကင်းရှင်ဝေရွယ်တွေ့မှန်ကအတိညာဆိုတဲ့ပညာတရားဖြင့် ပရိသုဇ္ဇတိအတိမံကံကိုဖို့ကြံ၍ဧကံမသွေတံရှင်းရပါပြီတည်း။ကံကပြီးတဲ့အမွေကိုညာကယူနိုင်မှကိုဖို့ကြံမြဲလိမ့်မယ်။မိမိတို့ရထားတဲ့ဘဝခန္ဓာအတိတ်ကုတ္တကအရင်ဒီအမြောအမြစိုက်ထုတ်ပြီးကံမှာရယူခဲ့ရတဲ့ခန္ဓာကြီး ဟုတ်ထုတ်နာတော့တေထုတ်တော့ဟုတ်တယ်ပေါ့ဗျာသို့တော်လည်းယရနာယောယရနာကျောပေါ်မှာလူလာဖြစ်ရတယ်ဆိုယရနာလူပေါ့ဗျာယရနာလူဆိုတော့စိတ်ကြိုက်သုံးလို့ရတယ်မိမိသူတို့ဘာလောကသာသနာလောကီလောကုတ္တဘိသုံအသုံးကြအောင်အသုံးချလို့ရတယ်ကံပေးရမွေကိုညာကဆက်ပြီးတော့ယူနိုင်မှရှေ့ဆက်သွားနိုင်ကြမယ်အဘောဘဆက်တတ်နိုင်ကြမယ်ဓမ္မမဟုတ်ရင်တော့ကိုဖို့မကြံပဲဖြစ်မှာ တော်ကြဖို့ဆိုတဲ့ဓမ္မကြီးတယောက်ရှိတယ်သူကကံအတော်ကောင်းတာပဲသူ့ကိုမွေးဖွားပြီးတဲ့အချိန်ကစပြီးတော့မိပါဒီဆွေမျိုးတွေအလုံးအကိုင်းတဲကောင်းဆိုပဲဗျာစီဝါကြီးတွေတုံတို့တက်လောရကံရတာရှားရဖို့ရတာအလုံးကောင်း
အဲ့ဒါနဲ့တစားကြည့်လာမိဘများကတည်ပြင်းတာမင်းမပေးတော့တို့သမီးလေးဟာတော့ကံကောင်းတာပဲကြာလေပစ္စည်းပေါ်လေကြာလေပစ္စည်းပေါ်လေဒါကြောင့်မัจจาဘောလို့နာမည်ပေးမယ်ဆိုပြီးတော့မัจจาဘောလို့နာမည်ပေးလိုက်ကြပါတယ်ကံကောင်းလို့အတိတ်ကုသိုလ်ကံဒါနကံဒီကတအားကောင်းကြတော့စီပွားရေးဒီအလွန်အရှင်ပြေပေါ့ဗျမัจจาဘောလို့နာမည်ပေးရလားစီပွားရေးလို့ရတာအရှင်ပြေနေကြတယ်အဲ့ဒါနဲ့မัจจาဘောလဲတစားကြည်လာလိုက်တာတော့ကြာဘောတောင်ဖြစ်မှမကြည့်ဖြစ်လာတယ်စီပွားရေးတော့တော်တော်တက်နေတာပါပဲကံအရှင်းကကောင်းစီပွားရေးအရှင်းကကောင်းဆိုတော့တဲဩဇာညောင်းပြနာမည်ကုန်တရင်ကလည်းပဲတဲပြန့်မွေးတယ်ဗျနောက်ပိုင်းသူကိုယ်တိုင်ပဲအလုပ်ကိုဥဆောင်လို့ရတယ်ဗျတော်ကြဘောကိုယ်တိုင်ပဲဥဆောင်တော့လောကမှာ5-60နဲ့ဇီဝရဲ့အလုပ်ကိုလုပ်အရှင်အဝါကတဲကောင်းဩဇာကတဲညောင်းပြမံပလူရဲ့ပဲတွားလိုက်စမ်းပါကွယ်ကောင်းပါပြီခင်ဗျာတခွန်းမှပြန်မပြောရဲလေးလေးစားစားနဲ့ဆောင်ရွက်အားထုတ်ရတယ်မံပလူရဲ့ပဲအလုပ်လုပ်လိုက်စမ်းပါကွယ်တခွန်းပဲအမဒံဩဇာညောင်းကံအရှိန်ကကောင်းစီပွားရေးအရှိန်ကလည်းတုံထိုးတက်ထားမလို့အရှိန်လေးကောင်းတဲ့ဩဇာညောင်းဗျာဒါပေမဲ့အနဲ့ချက်ကတရားစိတ်မပါဘူးတဲ့ဗျာအဲ့ဒါကဘုအတော်ကိုနှစ်နာဆုံးရှုံးစရာကြီးပေါ့ဗျာတရားတော်ကြဘောကြီးပစ္စည်းတော်ပေါ်တယ်ဘောသို့တော်လည်းခုနဒုတိယအဖို့ပစ္စည်းစုမပုံဆိုင်ကိုထိုက်သူတုံးထိုက်သူတုံးကြပါခန္ဓာကိုယ်ကြီးလွတ်လပ်နေတယ်တရားအလုံးမလုံးဘူးဆိုတော့ခန္ဓာစုကမြေကျွေးရာဒုက္ခအဖို့တို့ယုံတာပြည့်တော်ကြဘောကြီးပိုက်ဆံမလို့ပေါ်ပေါ်ပစ္စည်းမလို့ပေါ်ပေါ်ကိုဖို့ကြံတာလည်းတခုမှလည်းမလုပ်ဘူးအင်းဥခန့်ဘုရားတော်ရှိတယ်တခါမှဘုရားရှိမကောဘုရားနာတော့ကိုမတော့သူများတွေလည်းဘုရားပန်းတို့ဘုရားရှိခိုးကြသူကတော့ကုသိုလ်ကိုတော်တော်စိတ်မဝင်စားရတယ်ဗျာအဲ့လိုဆိုအောက်ချစ်လောထဘောဗျာလူကရဆိုတာကုသိုလ်ကံအရင်နေ့အမျော်အများစိုက်ထုတ်ပြီးခမာရယူလာခဲ့ရတဲ့တကယ်ယရနာဘောကကြီးပါကုသိုလ်ကံအရင်နေ့အမျော်အများစိုက်ထုတ်ပြီးခမာရယူလာခဲ့ရတဲ့ဘောကကုသိုလ်ကံမလုပ်ချင်တော့ဘူးဆိုရင်အဲ့ဒါအောက်ချစ်လောထဘောပစ္စည်းရအမတန်ဘောတော့သူများတွေကဒါနနဲ့စည်းယုံကြတယ်ဗျာ။ဒါမကြဘောသာသနာနဲ့တွေ့တော့ကျောင်းတော်မှာကုပ္ပစီလည်းအတိုးတက်လုံးကျုံရလေရ။နိဗ္ဗာန်ရခါလည်းတက်သာသနာလည်းချင်းကျော်ရရောက်။လောကသာသနာကောင်းကျိုးလို့အလုပ်ကိုလည်းလုပ်ရရောက်မေတ္တာဆန်းကိုလည်းပြရရောက်အောင်။တဏ္ဍာလည်းဘုကတဏ္ဍာလည်းဘောအလှူလို့ရအောင်အာမဖြစ်ဘူး။ဘယ်ဆန်းအမောအပဲမခံနိုင်ဘူး။အလကားဘယ်နေရာမှအကုန်မခံနိုင်ဘူးတဲ့။ဒါနဲ့ကိုဒါနဲ့လုံးမမြင်တာအဲ့ဒါတရားမနာတာဗျာတရားဆက်တွေ့ပြတ်တာပေါ့ဗျာဒါနဲ့ကိုဒါနဲ့လုံးမမြင်ဘူးဆိုတော့သူတလောက်တော်စီးပွားရေးအစဉ်ပြင်းနေတာအမှန်တော့ဒါနကံပါပဲလို့ပါဒါနဲ့ကံကြောင့်ဒီလောက်ကြီးပွားတော်တတ်တာကြီးဒါနဲ့မလုံးရတော့ဘူးဆိုအဲ့ဒါဆက်တွေ့ပြတ်တော်တာဗျာဒါနဲ့လုံးတဲ့ကုန်လည်းလို့မြင်လာရတာမိတ်ဆွေကိုအထင်လွဲတာနဲ့အတူတူပဲဗျာဒါနဲ့စီးရောလို့မရဘူးဗျာဘာကြဘောဒီနေ့ဥပုံနေလေဥပုံဆောင်ရအောင်။အိုးအချင်းဖြုံးတဲ့အလုပ်တွေပါ။လာမကြဘောတရားပွဲရှိတယ်တရားသွားနာရအောင်။ဒါမှတရားအတိလေးတွေပေါ်ပြီးဘဝခန္ဓာပစ္စည်းကိုအဖဲအစင်မရှိအချင်းမီကိုကသုံးနိုင်မှာ။ခန္ဓာနဲ့ပစ္စည်းကကန့်တတ်ခြင်းစီးရင်စွန့်ပစ်ခရမှာနော်မကြဘော။အိုးတရားနာတာအချင်းဖြုံးတဲ့အလုပ်တွေပါ။တရားနာတာတောင်းမှအချင်းဖြုံးတဲ့အလုပ်လို့သူကအထင်လွဲနေပါပြီဗျာ။ဒါမှကြဖို့တရားအားထုတ်ရအောင်။တရားဆိုလဲတရားပေါ်တပတ်ဆိုလဲတပတ်ပေါ်ဒါမှခန္ဓာအရှိတိရမှာ။ခန္ဓာအရှိမတိရသေးရင်တော့ငိုရအောင်မဲ့ပူရအောင်မဲ့လောင်ရအောင်မဲ့နော်။ကိုယ်မှာအပိုင်ဆိုလို့တရားတခုတည်းရှိတာကြိုးကြောင်ပြားစီယုံကြ။အချင်းကိုမခံနိုင်ဘူးတဲ့ဗျာ။သူစီးပွားအထိမခံနိုင်ဘူးတဲ့ဗျာ။
ကိုဘောကြမဲ့အလောက်ကသူမလုတ်ဖြစ်တော်ဘူးဗျာတရားဆက်တော်ရေးပြတ်လို့အဲ့ဒါနဲ့တစတစအသက်80ကျော်လာပြီတော့ကြာဘောကြီးယုတ်ခန္ဓာလူခန္ဓာကြီးပုံကြီးကြီးစမ်းပါဟာဒီယုတ်ခန္ဓာကိုကြီးရအသက်ကြီးလေဟောင်းလေအသက်ကြီးလေဆွေးလေအသက်ကြီးလေရင့်လေအသက်ကြီးလေအိုလေပါဒါကြောင့်ကြီးတော့လူရမဝင်ကျင်တော့ဘူးဗျာသူများတွေရတယ်လူရမသွင်းကျင်တော်ဘူးဗျာတခါစိတ်ကိုအကက်ခတ်ကြည့်ပါတရားမပါတဲ့ပုဂ္ဂိုလ်ရဲ့စိတ်ဆိုတဲ့အတက်ကြီးလေငယ်လေအတက်ကြီးလေကလေးကလားဆံလေအတက်ကြီးလေကြီးများလေဒီလိုစိတ်ကလည်းကလေးကလားဆံပဲလို့လူရမဝင်ကျင်တော်ဘူးဗျာသူများတွေလည်းလူရမသွင်းကျင်တော်ဘူးဗျာယုတ်ကဟောင်းအိုးနှွန့်ရင့်ဆွေးစိတ်ကကလေးကလားနိုင်ကြီးများဒီလိုဆိုတော့အတက်ကြီးတော့တော့ကပြောတယ်အိုပယ်ကြီးဖြစ်မှမဒီဖြစ်သွားတတ်တယ်ဗျဒေါ်ကြဘောရဲ့ပုံကအဲ့ဒီတိုင်ဖြစ်နေတယ်ဗျအိုပယ်ကြီးဖြစ်သွားတယ်ဗျလောကန္တာဆိုတာအတ္တဒိဋ္ဌာကြီးစရာလူမှနှမျိုးရှိအတ္တအပြင်ကြီးခြင်းအကျင့်ဒိဋ္ဌာကမှုတရားအပြင်ကြီးခြင်းလို့နှမျိုးရှိတယ်အတ္တကြီးဖို့တမင်အထောက်စရာမလိုပါဇရာကျိုးကသူ့ဟာသူတာဝန်ကြီးအောင်ဆွဲတော့ပါတယ်အတ္တမကြီးမှများတော့မပူလိုက်ပါနဲ့တရားကြည့်ဖို့တမင်ကြိုးစားရပါတယ်စိတ်ကောင်းလေးကိုမနှက်ဆက်တော့ပြီးကြိုးစားရတာပါအဝိဇ္ဇာတဏ္ဏတန်တရားကြိုးနှချောင်းနဲ့လာခဲ့တဲ့ပုထုဇဉ်တွေအမှောင်လန့်ကြိုးတန်းလျှောက်လာခဲ့ကြတာတွေအဲ့ဒီတော့စိတ်ကောင်းလေးတစ်ခုရပါမယ်အကြောင်းမနှက်ဆက်ထုတ်ရပါတရားအပူအခိုးငွေအပုဒ်တို့ဖြစ်ဖို့ကတော့လွယ်လွယ်လေးပါစိတ်ကိုလွှတ်ချလိုက်လွှတ်ထားလိုက်ရင်သူ့ဟာသူလာတာပါဗျကောင်းတဲ့တရားရဖို့စိတ်ကောင်းလေးဘောဘုံနဲ့ကြိုးစားရတယ်အဲ့လိုမှမကြိုးစားဖြစ်ဖို့ဆိုလို့ချင်းကောင်းမှုဟာလုံလဲမလုံဖြစ်တော့ပါဘူးဗျာ။အဲတော့တရားကြတော့တမင်ကြိုးစားမှရပါတယ်။တရားကြည့်ဖို့တမင်အထောက်ရပါတယ်။အတ္တဒိဋ္ဌာကြည့်စရာလိုမှနှမျိုးရှိအတ္တကြည့်ရင်အာမဆုံးအကုန်ကြောက်ရ၏။အတ္တကကြည့်ပြီးတော့တရားမကြည့်တဲ့ပုဂ္ဂိုလ်တွေဘယ်နဲ့လို့ကိုယ့်ကိုကြံတော့မလဲဗျာ။အာမဆုံးတော့ဘူးတဲ့။အကုန်ကြောက်ရဤကိုဟာကိုကြည့်တော်လဲကြောက်ဖဲ့ငါငငယ်တုန်းကတော့တဲလှတယ်နော်ခုငါမန်တဲ့ကြည့်လိုက်တာမလှတော့ဘူးကောင်မွေးလဲဖြူးလို့မျက်နှာကလည်းမှမဲကြီးတွေအကွက်တွေစုံလို့ပါလားဟဲ့ရှုံတော့လို့ကိုဟာကိုကြည့်တော်လဲအကုဇာမမြင်တော့ပါဝင်ကျင်ကြည့်လဲကြောက်တာပဲတာရှိရင်တာကြောက်တာပဲတမီးရှိတမီးကြောက်တာပဲမြေးရှိမြေးလဲကြောက်တာပဲနောက်ဘဝလမ်းကြီးလဲကြောက်တာပဲသူမကြောက်တာဘာမှမရှိတော့ဘူးအကုဇာတရားမပါအကုန်ကြောက်ပြအတ္တကြီးယုံအာမဆုံးအကုန်ကြောက်ရ၏အတိမကျွဲအကျင့်ကွဲအိုပယ်ဖြစ်သွား၏အတိမကျွဲတော့အကျင့်နေကွဲပြောက်ပြီးတော့အိုပယ်ကြီးဖြစ်သွားတယ်။အိုပြီးပယ်လိုက်တော့တရားမပိုင်ရင်အိုပယ်ဖြစ်သွားတယ်ဗျာ။အိုပယ်ဖြစ်သွားပြီဆိုရင်မတူကမှမလေးစားတော့ဘူးဗျာ။အကိုကြီးကိုနေရကိုနေဘာနားလဲတော့ဟောလူကဟောလွှဲလိုက်ဒီလူကငေါ့လွှဲလိုက်အဘွားကြီးကိုနေရကိုနေပါနားလေလို့တော့ဟောလူကဟောက်လွက်လိုက်ဒီလူကဟောက်လွက်လိုက်ဗျာတကယ်မျက်နှာငယ်ရတာဗျာအသက်90ကျော်အဘွားကြီးတူတွေ့ဘူးတယ်ဗျာအသက်ရှိတယ်ဆိုတော့တရားဝေးကလာတဲ့လူတွေတရင်ကြာကြတော့အသက်ရှိသူခုကလာမှတွေ့ရဘူးကအမတန်ခက်ခဲတော့လာပြီးတွေ့ကြဆုံးကြလက်ဆောင်နေပေးကြပေါ့ဗျာအဘွားကြီးကလည်းဘာစကားမှမပြောခင်တော့တော်တော်တည်ငြိမ်လို့ကျင်ညိုစရာကြီးလို့ဖြစ်နေတယ်ဗျအဲ့ဒါနဲ့တရားဝေရလာတဲ့ပုဂ္ဂိုလ်တွေလာပြီးတွေ့ကြဆုံးကြလက်ဆောင်လေးပေးကြတော့ကြတချို့လည်းပြန်ကန်နေလောဆက်စကားတွေပြောဖိတ်မှန်တကပြုကြဖိတ်ကြကြတယ်အဖွာပါလို့သေးလေလိုတာပြောပါအဖွာကတစ်ယောက်ကတခွန်းမှမထွက်ခံတော့တာတော်တော်ဟန်ကြတယ်ဗျအတော်တည်ငြိမ်နေအောင်မရတယ်ဗျအတော်တည်ငြိမ်နေအတော်သိခါရှိတယ်အတော်အိန္ဒြေရတယ်အသက်ကြီးတဲ့ဂုံနဲ့သူနေပုံထိုင်ကိုတဲလိုက်လုံးကြီးတွေ့တယ်လို့အတင်ကြီးစရာကြီးရ။ကြာကနေ့နှုတ်ဆက်လို့ဖိတ်မှန်တကဖိတ်ကြလေးဖိတ်မှန်တကလေးပြုဖိတ်ကြခြင်းနဲ့ပြလိုက်တော့အဖွားအတလိုလေလိုတာပြောပါ။ဆိုတော့အဖွားဆွဲကျူးလို့လည်းပြေးပါကွယ်။ငယ်တော့အဖွားဆွဲကျူးဝက်ခရာကိုဆွဲကျူးပဲရမလန်းတီတော့ဘူး။မဆွဲလို့လည်းပြေးပါကွယ်။အဖွားငယ်တော့ကမဆွဲလို့ဝက်ခရာကိုမရှိတော့ဘူး။
မိတ်ကကလေးတွေလည်းဝယ်ပေးပါခွဲငယ်ငယ်တော့မိတ်ကကလေးတွေတုံးခရာခုပဲရောက်မှလည်းမရှိတော့ဘူးတဏ္ဍကဲဘူးလေးတွေလည်းဝယ်ပေးပါခွဲစုံနေရောရှောက်ပြောဟဲ့ဟဲ့ပတ်ပတ်ရှင်းချလိုက်ရှင်းရတာနဲ့ချုံချငိုချလိုက်တော့အထုပ်ကိုဖြေးပြတော့ဖြစ်သွားရည်ရခုနပြောတယ်လူခန္ဓာဆိုတာအတဲကြီးလေရုပ်ပန်းဆိုင်ရကအတဲကြီးလေအိုလေအတဲကြီးလေဟောင်းလေအတဲကြီးလေနွဲ့လေအတဲကြီးလေဆွေလေအတဲကြီးလေရင့်လေဒါကြောင့်လေလူရမဝင်ကျင်တော့ဘူးတရားမပါတဲ့စိတ်ဆိုတာအတဲကြီးလေငယ်လေအတဲကြီးလေကလေးကလားဆန်လေဆိုတော့သူစိတ်ကတကယ်တော်တော်ကလေးကလားဆန်တယ်အထင်အသိကိုမရှိတော့တာသူ့အရွယ်နဲ့ပြောရမယ်စကားတခွန်းမှမပါဒါကလေးကစိတ်မှာဘာအထင်မှမရှိတော့ဘူးအာယုန်နဲ့စိတ်ပါတခုမှကတ်ထားတာမရှိတော့ဘူးထင်ရလျှောက်ပြောနေတာပဲဆိုတာသိရပြီပေါ့တရားဘေးကဝိုင်းကြည့်နေတဲ့ပုံကိုယ်လေးဒီတိတ်သွားပြီလေဟာအသွားကြီးအသက်90ကျော်မှတန်ငယ်ပြန်နေပြီပဲအထုပ်ကိုဖြည့်ပြလဲဘယ်လိုဖြစ်သွားလဲလေအိုပဲကြီးပေါ့တန်ငယ်ပြန်ဆိုတာကနာချမ်းသာအောင်နာတတအောင်ပြောတဲ့စကားဗျာအမှန်တော့ပမာဒပဲဗျာပမာဒမှာမတဘုံမာတေယူသွဲ့ခြင်းနိုင်အာယုန်နေစေမကမ်းမိတော့ဘူးဆိုတာတတိလွတ်တော်တာတတိလွတ်တော်ပမာဒကိုတော့ပမာဒဆိုတာတရားစကားနဲ့ပြောရင်အယူလေးဖြစ်သွားတာတဲ့ဒါကြောင့်တရားစကားနဲ့အာမနာတိုင်းပြောလိုက်တော့အပွားကြီးအသက်90ကျော်မှယူနေပြီပဲတရားစကားနဲ့အာမနာရံပြောရင်ဟောလို့ပြောရမှာပေါ့ဟုတ်တယ်သူပြောတဲ့စကားတွေတက်မှာသူ့အရွယ်နဲ့ပြောရမှာတခွန်းမှမပါဘူးဗျာအဲ့ဒါမျိုးအိုပယ်လို့ခေါ်တယ်ဗျာအခုတော့ကြာဘောကြီးလည်းအဲ့ဒီလိုအိုပယ်ဘက်ကိုဥတည်နေတယ်ဗျာတရားစိတ်မဝင်စားဘူးတယ်ဗျာဒါကြောင့်အတိမကျွဲအကျင့်ကွဲအိုပယ်ဖြစ်သွား၏အကျင့်ဒိက္ခကြီးမားသမှန်စွာစေ၏အကျင့်ဒိက္ခကောင်းမှုတရားတိုးပွားလာမှစေအေးရမယ်ကောင်းမှုစွာအဖော်ရင်းများမှအားရှိမယ်အကျင့်ဒိက္ခကြီးမားသမှန်စွာစေ၏ကြီးလေလှလေအေးမြပေလူတွေချစ်ကြ၏တရားမြပါလာတော့လေဗျာကြီးလေလှလေကြီးလေကျက်ပြေရှိလေကြီးလေထဲဝါလေအိုတော့တမျိုးကိုကျက်တည့်ရရှိတဲ့တရားပုံမြင့်သိသိတဲ့ခန္ဓာကြီးကတော်တော်ကျက်တည့်ရရှိတာဟုတ်ဗျာသူ့ကိုဘသူမှမထင်မဲမြင်မလို့ရဲကြဘူးဗျာအဖို့တိနာကြွားပါခင်ဗျာဒါလေးအလှခံပါအောင်ခင်ဗျာအမေမျက်မျက်နှုံးလို့ဗျာအဖွားတိနာကြွားပါအောင်ခင်ဗျာဒါလေးအလှခံပါအောင်ခင်ဗျာအလုံးကမျက်မျက်နှုံးနှုံးလေးလေးစားစားဗျာချစ်ခင်မျက်နှုံးအားကိုလေးစားကြရရအတကြီးတော့ဘိုးလို့ကိုထဲဝါတယ်လို့ထင်ရတယ်ဗျတရားကြောင့်ပေါ့ဗျကိုဖို့ကြံတဲ့တရားပါလိုက်အတကြီးတောင်ကျက်တည့်ရရှိတယ်ဗျဒါလေးလိုက်ဆိုကြမယ်အတက်သိက္ခာကြီးစရာကြီးစရာလူမနှမျိုးရှိလူမနှမျိုးရှိအတက်ကြီးယုံအတက်ကြီးယုံအမဆုံးအမဆုံးအကုန်ကြောက်ရ၏အကုန်ကြောက်ရ၏အတိမကျွဲအကျင့်ကွယ်အကျင့်ကွယ်ဟိုပဲဖြစ်သွား၏ဟိုပဲဖြစ်သွား၏အကျင့်သိက္ခာအကျင့်သိက္ခာကြီးမားသာကြီးမားသာမန်စွာစေ၏မန်စွာစေ၏ကြီးလေလှလေကြီးလေလှလေအေးမြပေအေးမြပေလူတွေချစ်ကြ၏လူတွေချစ်ကြ၏အတိမံကံဒီမှာကဘောဘောကြံဘောဘောကြံဒီကံစေဤဒီကံစေဤအတတိုက်ခါအတတိုက်ခါကြီးစရာကြီးစရာလူမာနှမျိုးရှိလူမာနှမျိုးရှိအတကြီးယုံအတကြီးယုံအမဆုံးအမဆုံးအကုန်ကြောက်ရ၏အကုန်ကြောက်ရ၏အတိမကျွဲအတိမကျွဲအကျင့်ကွယ်ဘုပဲဖြစ်သွား၏ဘုပဲဖြစ်သွား၏အကျင့်တိတ်ခါအကျင့်တိတ်ခါကြီးမားတာကြီးမားတာမန်စွာစေ၏မန်စွာစေ၏ကြီးလေလှလေကြီးလေလှလေအေးမြပေအေးမြပေလူတွေချစ်ကြ၏လူတွေချစ်ကြ၏အတိမံကံအတိမံကံကိုကိုကြံကိုကိုကြံဒီကံစေ၏ဒီကံစေ၏တရားတော်ကြာဘောကြီးအသက်90ကျော်ပြီ
ဘယ်တရားမှစိတ်မဝင်စားတော့ဘူးတဲ့ဗျာဒီတော့အထုတ်ကိုဖြေပြလို့ဖြစ်လာပြီဗျစိတ်မှပရိက္ခာမရှိတော့ဘူးဗျတတိတွေလွတ်လာပြီတစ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 နဲ့အာယုန်နဲ့စိတ်မကံမိတော့ဘူးတငယ်ပြန်တဲ့ဘက်ကိုဥတည်လာပြီအပြောမှအလုံမှားရတော်တော်တွေ့ရပြီဗျအလုတ်သမားတွေလောက်ခမပေးရသေးတော့ပေးပြီးပြီလို့ဟောကြီးဟဲ့ကြဲတိလောက်လာတယ်ဗျပေးပြီးတော့မပေးရသေးဘူးလို့ညင်းလာတယ်ဗျအဲ့လိုနဲ့ဒေါတော်ကိုချုံရင်ကြက်တဲ့ပြားလာတယ်စိတ်ဆိုတာကတရားမပါရအတဲကြီးလေးငယ်လေးအတဲကြီးလေးကလေးကလားဆန်လေးပါဒေါ်ချာဘောရဲ့စိတ်ကအဲ့လိုတစားတစားကလေးကလားဆန်လာတယ်အလုတ်တဲ့အပြောတွေဒေါတော်ကိုတိမ်မာချွတ်ချော်ပြီးတော့လာတော့တို့တပည့်တွေကတီးသွားပြီဗျတို့အဘွားကြီးတငယ်ပြန်နေပြီလို့တီးသွားကြပြီဗျမောင်မသူရဲ့ဘယ်ကိုသွားလဲပါအောင်ကွယ်အဘွားကြီးကိုယ့်ဟာကိုသွားလောက်ပြီဗျမမသူရဲ့ဘယ်ဟာလဲလုံးလိုက်ပါအောင်ကွယ်အဘွားကြီးကိုယ့်ဟာကိုလုံးဟုတ်တယ်လောကမပေးရသေးတာဟုတ်ပေးပြီလို့အော်ကြီးဟဲ့ဂျာတိရှောက်ငင်းရှောက်អော်ထားတာမို့လားဘယ်သူမှမလေးစားတော့ဘောတော့မှဆိုရင်တပြားဝတ်အမတန်အချိန်ဝါကောင်းတရားလည်းလွတ်လွတ်ပြီလဲဆိုရတတိတိပြုတ်ထွက်ပြီလဲဆိုရမလေးစားကြတော့ဘူးဗျာတပည့်တပန်းနေရခိုင်းလည်းမရတော့ဘူးပြော့လည်းနားမထောင်တော့ဘူးသူလုံးချင်ကြလုံးတို့တာပဲလောက်ခယူခြင်းလိုခြင်းတလို့လုံးယူခြင်းတလို့ယူစီဘွားလည်းတရားတရားရရင်လာပြီလဲသူတို့ကဒေါ်ကြဘောရဲ့အနားမှာပဲပြောလာကြတယ်ထိုးဘွားကြီးကွာတဲ့ငငယ်တော့ကတော့တဲကံကောင်းတာပဲပစ္စည်းတွေကြာလေပေါ့လေကြာလေပေါ့လေမလို့မကြဘောမကြဘောကနေတော့ကြဘောနာမည်ရှင်ဝတ်တဲကြီးအခုတော့ကွာတဲ့နာမည်တော့မပြောင်းပါဘူးတဲ့နာမည်ကတော့တော့ကြဘောပါပဲဒါပေမဲ့အတိတ်ပဲပြောင်းသွားပြီကွာတဲ့ကြာလေပစ္စည်းပေါ့လေကြာလေပစ္စည်းပေါ့လေပေါ့လို့တော့ကြဘောမဟုတ်တော့ဘူးကြာလေပေါ်တော်တော်နိုင်လေကြာလေပေါ်တော်တော်နိုင်လေကွပြောတာကြီးရလဲငငယ်တော့ကလည်းလုံးဝမတူတော့ဘူးကွလောက်ပုံကံမုန်းကြီးရလဲငငယ်ကလည်းလုံးဝမတူတော့ဘူးကွအခုမှတော့ကြာဖို့စစ်တာကွကြာလေပေါ်တော်တော်နိုင်လေကြာလေပေါ်တော်တော်နိုင်လေမလို့အခုမှတော့ကြာဖို့စစ်တာဆိုပြီးတော့အနားမှာကိုသူတို့ပြောနေကြရတာနောက်ဆုံးတော့ဗျာသူ့ကိုအကုန်ကြောပေးသွားပါတယ်ဗျမကင်းနိုင်တဲ့လောကျွလက်တယောက်နဲ့ဆင်းဆင်းရဲရဲချို့ချို့တဲ့တဲ့ညီခဲရရှားပါတဲ့ဗျာအတိမမှန်တော့ကိုဘမကြံပဲအခွန်ကြီးကြံခဲ့တာပေါ့ဗျာသူများအကြောင်းကိုပြောပြခြင်းဒီကိုအတွက်လမ်းညွန်သင်ခန်းစာဒါကြောင့်ကံကပြီးရဲ့အမွေဝဉဏ်ကယူနိုင်မှရှိကိုသွားမယ်ကံကပြီးရဲ့အမွေဝဉဏ်ကယူနိုင်မှတက်ကိုတန်နိုင်ကြမယ်ဓမ္မမဟုတ်ရင်တော့အခွန်ကြီးကြံခဲ့မယ်တရားလက်ထက်ကတောတရာပုံနာတတိတော့89ကတိငွေတင်းက38,900လောကကြီးကြီးတော့ဒိတ်တန်းတတိပေါ့ဗျာဒါပေမဲ့သူကလည်းပဲကံတာရှိတာဉာဏ်ကနောက်ကမလိုက်နိုင်ဘူးဗျာဖယားနဲ့တွေ့လဲစိတ်ဆိုးတာပဲတန်ခါနဲ့တွေ့လဲစိတ်ဆိုးတာပဲဒါဟာကောင်းမှုမျိုးစစ်ကြဲချာစိတ်တို့ရလဲရမြေကောင်းနေပါလားလို့အမြင်မရှင်းအမြင်မကြည်သူပြည့်စည်တဲ့သာသနာအတွက်ဘာတခုမှအတုံးဝင်အောင်အတုံးမချကိုမိသားစုတောင်းဝါအောင်မကြွေးကိုဟာကိုတောင်းမကြည်ဖြူပြည့်စည်တယ်ဝငါဟာငါဟာငါဟာနဲ့လောဘနဲ့ဆုပ်ကိုင်းပြီးတော့ညှော့တွန့်တွန့်နေလိုက်တာဘုရားသခင်တုံးတဲ့တာဝတိမှနေရပါရဲ့သားနဲ့ပြည့်စည်တယ်လို့ပြောပါရဲ့သားနဲ့အလိုလေးလုံးဖို့မရဘူးဗျာတိလသမารီပညာအဝေးကြီးဗျာဘောတန်တရားဗျာဒါလို့လူဖြစ်ရမှာအရင်ကြောက်ဖို့ကောင်းတယ်ဗျာမရှိတာလည်းမဟုတ်ပဲနဲ့ရှိရတာနဲ့ဆင်းရတာအမတန်လူဖြစ်ရှုံးတယ်ဗျာအဲ့ဒါလေသုတည်ပြည့်ကျွဲကွယ်လွန်သွားတဲ့အခါမှာပစ္စည်းတွေကိုဆွဲပြီးတော့တည်သွားတာဖြစ်တဲ့အတွက်သူ့အိမ်အတွက်မှာခွေးကြီးဖြစ်ရရှာတယ်အတိမမှန်တော့သူများအတွက်ပါလားဗျာခန္ဓာစုမြေကျွေးဖို့ပစ္စည်းစုထိုက်သူဖို့ဒါကြောင့်ထိုက်သူတွေအတွက်စုပေးနေရတာဒီလိုဆိုမိမိတို့မှာတော့မံကန်တဲ့အတိတ်ရှိနေကြလို့ခုဖို့ကြမ်းမဲ့
တရားဆောင်အားဒီဝိလိမပဏ္ဏဆိုရအောင်ယူနိုင်ရရအောင်ယူနေကြတယ်ပေါ့ကိုယ်စိတ်ကောင်းရုံသာသနာတော်မြတ်ကြီးကြာကြာတည်အောင်လည်းကြီးမြောက်နိုင်ကြပါတယ်ဘုဖို့ကြံစရာအတိမမကြံရမှာဘုရားလက်ထက်တုန်းကရာဇဂျုံမြို့မှာရာဇဂျုံတတိယမှာမပြည့်စုံဆိုတဲ့ကျော်မာလေးတယောက်နာမည်ကတော့မပြည့်စုံတော်တော်ပြည့်စုံရပြည့်စုံတာမဟုတ်ပါဘူးသူများကြီးမှာကျော်လုံးလုံးနေရတာပါတော်တော်ဆိုင်ကော်လို့ခြုံပေါ်ရောက်တယ်လို့ပြောချင်လဲပြောပေါ်ဗျာကံကောင်းနေပေါ်ဗျာအာကံကောင်းနေပေါ်ဗျာရာဇကျိုးတည်းရောက်တော့ဘုရားဖူခွေရတယ်သံဃာတော်အရှင်မြတ်ဒီဖူမြင်ခွေရတယ်ရာဇကျိုးတည်းအလူလုတ်တဲ့အခါမှာသူကိုယ်တိုင်ဝိယာဝိဇ္ဇာတွေလုံနေရတာဖြစ်တော့အလူပွဲမှာသူကိုယ်တိုင်ကိုတိလျောက်ဝတ္တူတွေယူခွင့်ရလာတယ်တရားဒေနာကြားခွင့်ရလာတယ်ဆက်သွယ်ရေးတရားဆက်သွယ်ရေးရသွားလူဟာတပန်းသာတော်တာဗျာတုတ္တဆိုတာဗဟိတဆက်သွယ်ရေးဗျာတရားတရားကဣဇ္ဇတဆက်သွယ်ရေးဗျာတရားနဲ့တွေ့ဖို့ဟာအဲ့ဒီဆက်သွယ်ရေးလမ်းကြောင်းနှစ်ကြောင်းရှိမှတရားနဲ့တွေ့တာကိုဗျာသူကတော်တော်ဟန်ကြနေတယ်တုတ္တဆက်သွယ်ရေးရှိတော့တရားတရားဆက်သွယ်ရေးလည်းကောင်းလာတယ်ဗျာဒီအိမ်ကကျွန်အလုပ်လုပ်ရတာကကိုယ်သူ့အတွက်ကံကောင်းသလိုဖြစ်နေတယ်ရ။ဒါနဲ့အဲ့ဒီမှာရာဇကျိုးတတိယအလှလုပ်ပြီးဆိုရင်လည်းသူကိုယ်တိုင်ပဲဝေယဝိဇ္ဇာတွေလုပ်။အိုးဒါလည်းငါ့အလှပဲ။ငါစေရနာကငါ့အကျိုးပေးမှာပါ။တရားကနာကြွက်ရထားတာဆိုတော့စိတ်ထတတ်တာပေါ့ဗျ။ဟောအိမ်လုပ်တယ်လုပ်တယ်ဗျာ။ခိုင်းလို့သာလုပ်တာမဟုတ်တော့ဘူးလေ။ဒါလည်းငါ့အလှပါငါစေရနာငါ့အကျိုးပေးမှာ။အတိညာလေးပေါ့ဒါအတိမှန်နဲ့ခေါ်တယ်ဗျာအတိမှန်ရင်ကိုယ့်ဘုရားကြံမတည်ကြပြီဗျာဒါကြောင့်ဒါလည်းငါအလုတ်ပဲငါစေရနာပဲငါကိုအကျိုးပေးမှာဒီလိုအတိလေးတွေနဲ့လှုပ်လာတယ်စေရနာလေးတွေကမှန်တော့ရာဇကျိုးတစ်ထင်းနဲ့တကွအိတုအိန္ဒာတရားသူကိုကျွန်လို့သဘောမထားတော့ဘူးတောင်မီလိုဆွေမျိုးလိုပဲသဘောထားလာတယ်ကျွန်လို့သာပြောရတယ်ဟဲ့ကျွန်စိတ်လည်းမဟုတ်ဘူးတဲ့သူကြည့်ရတာစိတ်ပါလေပါတဲ့ကြွကြွထက်ထက်တန်တန်တဟားမှပြောရတယ်မရှိအလိုက်တီတီနဲ့လောက်ထားပဲမြားအလောက်တကူလမ်းမြေရုံလေးတပ်ပေးရတယ်လမ်းညွန်ပေးတာနဲ့သူ့အတိနဲ့ဒီလိုသွားတာကြီးပဲချက်ခင်ညံ့နိုးကြတာပေါ့ဆွေမျိုးလိုပဲသဘောထားကြတာပေါ့သူကစိတ်ကောင်းတော့ဟိုကလည်းစိတ်ကောင်းနဲ့တုံ့ပြန်လာလောကထုံးစံပဲလေကိုယ်ပထမကအကောင်းလွတ်လိုက်ရင်ဟိုကအကောင်းပြန်လာတာဟာသာဓမ္မသဘောဝါပါဗျာဒါရောအတိလေးရမနောကုဖို့ကြံမဲ့တရားဆောအားလေးတွေဖြစ်တဲ့နည်းနဲ့ယူနိုင်တယ်။သူများတွေလောကိုယ့်ပဲကိုယ်ပိုင်ပစ္စည်းတွေနဲ့အလိုကြီးကြီးကျယ်ကျယ်တော့မလုပ်နိုင်ပါ။ကိုယ့်အတွက်ဓမ္မသမီးများအိမ်မှာမိပြီးတော့စားတောက်နေရတယ်ဆိုတော့အလိုကြီးကြီးကျယ်ကျယ်တော့မလုပ်နိုင်ဘူးပေါ့။တော်တော်ကုသိုလ်စရာရနိုင်တဲ့နေရာကရနိုင်တဲ့နည်းနဲ့ယူရမှာပဲဟဲ့ဆိုတော့ဒီအတိသူ့မှာရတယ်တရားနာရတာဟုတ်ဗျာ။သူများတွေလောစိတ်နေရွှေတွေဘုရားနဲ့မဝတ်နိုင်ပေမဲ့ဘာရဲ့ကောင်းပေါ်မှာငါလောသဓမ္မဗုဒ္ဓဓမ္မသံဃာအဖို့အတန်ဆုံးယရနာသုံးလုံးရှိတယ်။ငါပါမှအားငယ်စီရမလို့အတော်ချီးကျူးတတ်ကြရ။လောကသူများအားပေးလို့အားရှိတာတဲ့ကိုယ့်ဟာကိုယ်အားပေးလို့အားရှိတာကပို့ပြီးတော့မှအရှင်းမြင်တယ်ဗျ။သူများဒီလိုစင်နေရွှေတွေဘုဒ္ဓံနဲ့မဝက်နိုင်မင်းပဲလို့လည်းငါမှဗုဒ္ဓဓမ္မသံဃာဆိုတဲ့အဖို့အတန်ဆုံးယရနာသုံးလုံးကနှလုံးသားထင်မှာကိမ့်ပြီးတော့နေတယ်ငါဘာမှအားငယ်စရာမလိုသူများဒီလိုဘိုးတွေခဲတွေကဒီပါရီလမျိုးစုံတွေဝတ်ဆင်နိုင်တဲ့အစွမ်းတတ္တိမရှိပေမဲ့မဝတ်ဆင်နိုင်ပေမဲ့ဝတ်ဆင်တဲ့လောက်ငါမှမပြည့်စုံပေမဲ့လို့လည်းငါမှ၅ပါးတိလဆိုတဲ့အလှဆုံးတန်စာမေတ္တာဆိုတဲ့ဒီလောကလုံးကိုဆွမ်းချုံပြီးတော့ပေးနိုင်တဲ့အလှတန်စာယရနာဆွမ်းအားတွေငါမှရှိနေတဲ့အတွက်ငါဘာမှအားငယ်စရာမလိုစကောလေးရရှိတော့ကိုဖို့ကြမ်းတဲ့တရားဆောင်အားရရတဲ့နေရရတဲ့နေနေယူနဲ့ယူတတ်တယ်ယူနိုင်တယ်ဗျ။ဒါရောက်လို့သူမှစိတ်ချမ်းသာတယ်လေစိတ်ချမ်းသာဖို့အဓိကပေါ့။လူဆိုတာတိပိစ္ဆုတ်ပန်းနဲ့ဘယ်အာယုံတွေပဲတွေ့တည်းများအာယုံနဲ့အစဉ်ပြေအောင်တည်ငြိမ်ရင်ကျေအေးချမ်းပျော်ရွှင်စွာနေရနေနိုင်ရမယ်။ပျော်ရွှင်စွာဆိုလောကအပြောကိုပြောတာမဟုတ်ပါ။ကိုယ်ပိုင်တရားနဲ့ပျော်ရွှင်ရင်ကျေအေးချမ်းစွာနေနိုင်တာကိုပြောတာပါ။နဲ့မိမိမှာရှိတဲ့ကိုအားရညာအားရပစ္စည်းအားရအာတုံးခုဖြစ်ဖြစ်ပဲဖြစ်ဖြစ်အာတခုခုပဲဖြစ်ဖြစ်
အာမြဖြင့်တတ္တပညာမေတ္တာတရားကိုရှင်းသွားပြပြီးတော့မိမိတို့တပါးလောကသာသနာဆွမ်းနိုင်ရဖြင့်မှာလဘတင်တဲ့ထေရခဏ်ညာချက်တရားရှိရောလဒန်းစားဆင်းပြီးတော့ပင်နိုင်ရမယ်။နာမေကောင်းကြံရရမယ်။နာမေကောင်းကပိုင်ဆံပေးဝဲလို့မရဘူးလေစေကောင်းထားမှရတယ်အရာပဲ။တော့အဝိဇ္ဇာတဏ္ဍန်တရားကျိုးနှကြောင့်မပြတ်သေးလို့ရှိရင်ဘဝတန်တရားကြီးဆက်ရအောင်မယ်။တရား ဘဝကုစိတ်အေးရဖို့ကိုယ်ပိုင်တရားကိုကြိုတင်ပြီးတော့မှအကွက်စီပြီးတော့နေအောင်ပြုလုပ်အားထုတ်ပြင်ဆင်ပြီးတော့ထားရမယ်။ဤသုံးခုပြည့်စုံမှာငါလူပြေကျိုးနှပ်ပြီးတော့ခုံယူနိုင်မယ်မပြည့်စုံလေကြုံမှဆိုပြီးတော့အထင်တော့မသေးလိုက်ပါနဲ့။ဤသုံးခုကိုရအောင်ယူနေသူပါလူဘဝအလှဆင်းနေသူပါ နာမည်နဲ့စိတ်ကောင်းလေးရလိုက်လျောနေပါတယ်ပစ္စည်းတာမပြည့်စုံတာပါစိတ်သဘောထားအမတန်ပြူပါပါတယ်ယရနာကိုအမတန်မှကြီးညိုပါတယ်ကိုယ်တော်ကိုအမတန်မှမြတ်လို့ပါတယ်ဒါကြောင့်ပိဿုပ္ပမစိတ်ချမ်းသာအောင်တရားဆောင်အမောင်းကင်းရမည်တရားတရားနဲ့ဥစွာတွေ့တဲ့ပုဂ္ဂိုလ်တွေစောစောစီးစီးတွေ့တဲ့ပုဂ္ဂိုလ်တွေစောစောစီးစီးစိတ်ချမ်းသာရတာပေါ့ဗျာဘယ်သူဝဲကြည့်တဲ့တရားမပါဘဲနဲ့စိတ်မချမ်း
ကိုယ်ပိုင်တရားနဲ့မလဲလဲဖြစ်ရင်သူတို့ကကိုယ်ကိုယ်ပြန်ချင်းချောက်တယ်ဗျ။တရားပိစုတ်ဗမာစိတ်ချမ်းသာအောင်တရားဆောင်အမောင်းကဲရမည်။တချို့ပစ္စည်းလဲဗမာမရှိဘူးနဲ့လူကြီးတော့ပြုံးပြုံးပြုံးဟဲ့တဲ့အီလာကြီးလား။တဲ့အီချမ်းလာကြီးလား။သူကြည့်ရတာ။ဟုတ်တယ်လေကိုယ်ပိုင်တရားရှိတာတော့အာယုန်နေစေအစင်ပြောင်းနေတယ်လို့။ တရားဆောင်အားလေးနဲ့လမ်းကြောင်းရှင်းထားလို့ဘဝပြေးမှာရင်ကြောလေးရှင်းထားလို့တရားရင်ကြောတန်သွားနေရောအိချမ်းတာပေါ့ကိုယ်ပိုင်တရားတန်းစီကောင်းနေတာပဲဗျဒုတိယကကိုအာညာအပစ္စည်းအမြတ်လာအောင်ဆင်ရမည်ကိုအာညာအပစ္စည်းအရဲ့သုံးမျိုးလုံးပဲဖြစ်ဖြစ်တစ်မျိုးမျိုးပဲဖြစ်ဖြစ်အဲအတ္တကုကိုဖြင့်မိမိသူပါလောကသာသနာစံထာရဖြစ်မှာ တတ္တပညာမေတ္တာအလေးတွေဖြင့်လက်ပတ်တင်တဲ့ဒေဝခညာจิตတည်းရှိအောင်အလှတန်းစားဆင်ပြီးတော့ပင်နိုင်ရမယ်။နာမည်ကောင်းကြံရမယ်။တတ္တယကဘဝကူးရေးအဘူဝေးစိတ်အေးနိုင်ရမည်။ဌာနတိလသမားတွေပညာတရားစွာအာရအောင်ယူနေတဲ့ပုဂ္ဂိုလ်ကဘဝကူပါမှပူဇော်မလို့တဏှာကတဏှာခေးသွားသလိုပါပဲဗျာ။သူ့အတွက်တွေးကြောက်စရာလည်းမရှိပါဘူးဗျ။ ဘာပြေဆုံးကကြုံမလို့သာဆိုရတယ်ကြုံစိတ်မဟုတ်ဘူးလေတရားဆောင်အာယူတတ်တယ်အာယုခန္ဓာကိုကြီးကတော့ကာမကောင်းအကြောင်းမလားတော့ကြုံမဖြစ်ချင်လည်းဖြစ်မယ်ပေါ့လေစိတ်ကြတော့ကာမကောင်းအကြောင်းမလားဘူးဆိုပြီးတော့ကြုံစိတ်ထားလို့မဖြစ်ဘူးတဲ့သူ့ရဲ့အမြင်လေးဗျအသိစိတ်ဆိုတာကတော့ကာမကောင်းအကြောင်းမလားဘူးဆိုပြီးတော့ကြုံစိတ်ထားလို့ပဲတော်ပါမလဲယုတ်ခန္ဓာကတော့ ကံအားလျော်စွာဘောစိတ်ကတော့ကံနောက်လိုက်လို့မဖြစ်ဘူးလေပြင်မှာဒါကြောင့်သူအစင်းမြအောင်ကိုယ်ပေါ်ကြံတဲ့တရားယူတတ်တယ်ဗျဒါလေးလဲဆိုကြမယ်ပိစုတ်ပံမှာစိတ်ချမ်းသာအောင်တရားဆောင်အမောင်းကင်းရမည်ကိုအာညာအာအမြတ်လာအောင်ဆင်ရမည် အမြတ်လာအောင်ဆေရမည်ဘဝကူရေးအပူဝေးစိတ်အေးနိုင်ရမည်တရားသုံးပါးသုစွာအာခညာထေဝတိအတိမံကံဘုဘုကြံဒီကံစိတ်အေးတိပိစုတ်ပံမှ စိတ်ချမ်းသာအောင်တရားဆောင်အမောင်းကင်းရမည်ကိုအာညာအာပစ္စည်းအာအမြတ်လာအောင်ဆင်ရမည်ဘဝကူရေးအပူဝေးစိတ်အေးနိုင်ရမည်တရားသုံးပါးလူစွာအာ
Kanya Tewadi Adi Mankan Bobojan Sikan Se Eti Dayong Binyaya Hodri Didri Kinsin Weyye Dwi Mankan Dinyan Suda Dinya Deyakin Pari Dosa Diyadi Mankan Kubojan Ye Ikan Madri Tanshin Yababi Dadi ตะยอตุฏฐะสัตตวยิโสเดบหิฏฐะสัตตวยิก้องเนาะตัตตะสัตตวยิโสเดกุตโตตะกาปอกจีเอสัตตะมาแลเฮนเลนป่นนี่เดบ่เปียตะยอเอยรณาเนี่ยที่ตวยกวนยะเดกุตโตสิกยะอ๋อถ่าดะเดโกโพจาอ๋อยุดะเดเนรันตุมาเอลุเดลุเนลุเยเนสิก้องทุลุเดตะราเตีย စေကောင်းထင်းတဲ့တတိတရားစေကောင်းလေးကိုတွန်းတွန်းပြီးတော့ပြင်းနေတဲ့ဝရိယတရားအာဟုအပြင်မှာထုတ်မပြင်းနေတဲ့အတွက်မှာတို့ယူဆောင်ပြင်းနေတဲ့တမ္မာဝါယမှာခေါ်ဆိုရတဲ့ဝရိယတရားစေကောင်းလေးတွေခွဲခြားစေချာအသုံးချပြင်းနေတဲ့ပညာတရားအဲ့ဒီစွမ်းအားတွေတို့မှာရနေတယ်တနေ့တော့အိမ်မှာအလူရှိလို့သူကအစောကြီးထချက်ပြုတ်စီမံကိစ္စပြီးတော့ရည်လိုတာနဲ့ရည်ခိုက်စေရည်ခတ်မလို့တော့ သူ့အတွက်ဝေစုရတဲ့ဆံချမ်းမုံလေးကိုအိမ်မှာစားအိမ်မှာမစားသေးပဲရေခတ်စိတ်ရောက်မှာစားမယ်လေလို့ယူသွားတယ်တူကိုယ်တိုင်ကြော်လော်ထားတဲ့တူကိုယ်တိုင်စီမံထားတဲ့သူ့အတွက်ဝေစုရတဲ့ဆံချမ်းမုံလေးကိုယူပြီးတော့ရေခတ်စိတ်ကိုအသွားနတ်စွာဘုရားလည်းလောကကိုကြည့်တော်မူလိုက်တယ်ဘုရားကျေးဇူးပြုခံရတဲ့ပုဂ္ဂိုလ်ကဘလို့ဝေဝေဘုရားညံတော်ထဲထင်လာရသမြဲပါ ဘုရားကျေးဇူးပြုမကန်တတ်တဲ့ပုဂ္ဂိုလ်ဘုရားရဲ့အနာနာမှာရှိနေပြီပဲညံတော်ထဲမထင်ပါဒီနေ့တော့မြတ်စွာဘုရားညံတော်ထဲမှာမပြည့်စုံလေးထင်လာတယ်အနေစုတ်ပေမဲ့ရွှေထုတ်တဲ့မြတ်ဘဝတဲ့တင်စားစရာလေးပေါ့အနေတော့စုတ်တာပေါ့တနေ့အိမ်မှာကျွန်တော်လှုပ်လှုပ်နေရတယ်တော်တော်ထင်မသိလိုက်ပါနဲ့ဗုဒ္ဓဓမ္မသံဃာယရဏသုံးလုံးရွှေသုံးလုံးကိုထုတ်ထားနိုင်တဲ့ရွှေထုတ်တဲ့မြတ်ဘ
ตุ๊ญะอโลลุฏฐาตองจွန်เซ่มะทาถ้ากะดานาลีดิฮะดาวะตีดะดาวะตมะรีดาวะปัญญาเฮโลอกวยกะลีดิสีนิยองเตยาซองอะวะยะหอยูนันเนเตยาชวยโกทุฏฐานันเนชวยทุฏฐะเมียบวาอะโลเมนโดมูรออ้อจิญญอกขันไถตาเปโลตีรอมูยะอะชินอะนันนันเนอะตุยาซิโยเมอดนซองขันจั่วโลมูเด มาปิสงจิเมียวโพธิ์ธรมาปิสงคยิเจนสายจั่วมาปิสงว่าหลั่นพี่แล้วพระองค์ผู้มีญาณอ๋อมาเมษสอพระองค์เว้ยยังกายังกางะเลตมะหลู่รั้นเวปาได้อลูกามะตื้อโลไม่หลู่ยากูยังกายังกาอลูกันตื้อดิงะเลตมะบ่มาหลู่เสียมาปาโลไม่หลู่แก่ยากูดินี่တော့งะเลตมะอะกองอะมุมะหุตอเลยเว้ยสัญจำหมองนี่တော့ปาละเด้อ๋อมาเลยเมษสอพระองค์เว้ย เดี๋ยวเราเมื่อสอบเบี้ยลูกค้าเมื่อส่วนยังงานเมื่อสารอบผู้อกงลงสุไลโดเมื่อไอ้ลูกตัดดัดเดียเนี่ยจะตาจะส่งเปล่าเลยเมื่อสอบเบี้ยน่าเชื่อกะมองกูเมื่อสอบเบี้ยลูกเมื่อสอบเบี้ยก็เลยลูกค้าหน้าประตูจีนยกจวดาเบ้วันตาเลยท่าโอ้งั้นลูกจอมมาเดียกูเมื่อสอบเบี้ยก็ไอ้เด็ดท่าเดนอ ไอ้เด็ดท่าเราตุ้มมาเยรนาสิทธาราบยาเยรนาเนี่ยไถ่ตันเนาะเยรนาเยรนาเนี่ยไถ่ตันเราเยรนาสิทธาเนาะเยรนาเนี่ยด้วยเราเลยเยรนาลูกแต่ตัวจีนอยู่ได้เดี๋ยวสิเยรนาก็เลยจีนอยู่ตาบ่เปล่ากูน่าดูดีอะปุ่นน่าจะเที่ยวจีโร่เยรนาเนี่ยมาตันเนาะไปสั่งบ่เป็นเนี่ยตุ้มยาตัวจีเปล่ากูน่าดูจ้าบ่เนาะพี่สิบ่เป็นเนี่ยตุ้มยาตัวจีเปล่า มาพิจารณาเบิกันตามมาชีดาพิจิตามมาชีดาสระเดียบ่เลยเนี่ยอดีตยาชีเดเนี่ยถ้าอย่างเมื่อสอบเบียร์ลูกค้าหนุ่มเรื่องวันตาไล่ท้าวันตาไล่ท้าเมื่อสอบเบียร์เบียร์ดีดออกมาอีมงกุลูรันยาเช่นดีอีมงสอนเลยกุลูรันยาเช่นดีชีลมหอบบาหูเบียร์ตีลูรูยาท้าบ้าเบียร์ยามยาสะจามหอบตัวเลยอากาศอ่ำมองหอบตัวเลยดีดออกมากูเลย ใส่ว่าจะท่องทุบด้วยเจ้าโลธาเดอาอาซาซายาเดเปสีบาพยาธิบิโรมะตนาจีนโตอาภิญลูกขันธ์มุบาพยาชอกทาลูเป
ပြီးတော့ဒါဒီတော့မှအိမ်မောင်ကိုလူသားရတဲ့ကုသိုလ်ကမှောကြောင့်ပစ္စည်းတွေပေါ်ပြရစီလို့ဆိုတာအဲ့အတိတရားကိုပဲဒီလိုမှရပြရစီဖျားမရှိတာတွင်မသိတာခက်လွန်လို့ပါဗျဒီတော့မှအခုလိုကျွန်မကြည့်ရတာလက်တန်းတရားမှာဣဒိနာမသိခဲလို့ယခုလိုကျွန်မကြည့်ရတာဖြစ်ပါလိမ့်မယ်ဖျားဒါကြောင့်ရှင်တော်မြတ်ဗျာမြတ်ထိုးတွင်တည်ပြီးတဲ့ပစ္စည်းတွေပါအမှန်တရားဝတ္တဗျာတွေတော့မှထိုးတွင်တည်ပြရစီဖ
ပစ္စာလေးပါးဥပါဒနာတရားတွေပြတရားဟောမပြည့်စုံလေခန္ဓာဉာဏ်ဆိုင်ဥပါဒနာဘွားခန္ဓာတိဗီပွင့်ကြည့်တဲ့ဘောဗျာခန္ဓာဗီဒီယိုကြီးကိုပွင့်ကြည့်တဲ့ဘောဗျာခန္ဓာယုတ်မြန်နံကြဆက်ကြီးပွင့်ကြည့်တဲ့ဘောဗျာခန္ဓာရှိတယ်ပြတ်သားစွာမြင်ရစိတ်နဲ့ဘူကွာအစွဲရရောအစွဲရဒုဥပါဒနာဉာဏ်နေရင်သောတာပန်ဖြစ်သွားတယ်အတိမန်တော့ကိုဘုဇ္ဇနာဘောဗျာ ခုနကတထဲမှာရင်းနဲ့တထဲကြီးတို့မှာတော့အတိကမမှန်တော့ဘုဘုံမကြာကျွန်မလေးပင်ဖြစ်တော်လဲအတိမှန်တဲ့အတွက်ကိုဘုဇ္ဇနဲ့အဲ့လိုဆိုပြိတ္တပေါင်းသူတော်ကောင်းနေမှာလဲပဲကိုဘုဇ္ဇနဲ့တရားတရားများကြီးရကြပါပြီဗျာတရားကြီးတခုအကြည့်ဆုံးဖြစ်တော်ကြောင့်တိမိဘအယင်မပင်နိုင်တာတောင်ပင်နိုင်တယ်ပိုက်ဆံပေးဝယ်လို့မရတာအကုန်ပင်နိုင်တယ်နှစ်မိဘအယင်မပြေရှင်းနိုင်တဲ့အခဲခဲတူကအကုန်ပြေရှင
nane, damia, nane, senior doka, andrea, muson to our gong dan, nane, kusin, nana, gobia. Though, good old bayanje, we yenjes, it am yenjes, it am, can I move, so I will yaz it, eh? We are men, they are young, young, nane, we are men, they are agents, one leader, just a vision. A buddha, they are agents, one in the of can I move, yenjes, the song, amia, go let, do a piba, eh? ก็ตนายกิบายะติโตยะอติมังคะกุโพจันติยะจันนะจะตะมะตะวะนะเมงละนิกะมุสออะเมตยะฤจังเตยันปุคะจันลวนญิงจะวิกังจุจันตัญญะจิปะโตติปิสงยะปิเลยันจันจะมัมมะชันจันตะตะโตโชญญะอะกุเสยะกะมุโกปันติยะดุบะอัญจุจันนะฤจะเลยตะบะวะลงติยะสออะภิญญะยินเจเอชันสวะนินันจะภิเสยะกะตินลวนญิงยะอะติงกะตะตะนิปะมะกุฤกุโตอะจิ เล่มยันตัวอติญญะเพียงอรหัตตะโพธิ์เมมบ่อปิฤยะล้วยนั่นจะบาสีกองตะดี